ယခုအချိန်ကစပြီးဘုရားရှင်ကိုရောမြတ်ကြီးရဲ့ဓမ္မစကြာဒေသနာတော်မြတ်ကိုကြားရသူတိုင်းကြားရသူတိုင်းနားရသူတိုင်းနားရသူတိုင်းဘေးဒဏ်အန္တရာယ်အသွေးအသွေးဝဝမကြရောက်ရောက်မြောက်မကဘဲနဲ့ဇီးဘွားဥစ္စာယရနာရီတို့တဲ့အောင်လို့ဓမ္မစကြာဒေသနာတော်မြတ်ကြီးကိုရွတ်ဖတ်တော်မယ်အဲ့ဒီဓမ္မစကြာဒေသနာတော်မြတ်ရွတ်ဖတ်တဲ့အခါမှာဘုရားရှင်ကိုရောမြတ်ကြီးဘယ်လိုအကြောင်းတွေနဲ့ရွတ်ဖတ်တရဆဲတယ်လို့ဆိုတာပရိညာကြတဲ့သူတိုင်းနားလည်ရအောင်လို့ပထမအရှိဥစွာဓမ္မစကြာသုတ်ဒေသနာတော်မြတ်ရဲ့အဓိပ္ပာယ်အမွန်လေးကိုရှိဥစွာရွတ်ဖတ်တရဆဲပေးမယ်အာယုံပြုပြီးတော့သာနားဆိုင်ကြနမောတ္တဗုဒ္ဓဝါတော်ရတ္တောသမ္မာသမ္ဗုဒ္ဓတ္တနမောတ္တဗုဒ္ဓဝါတော်ရတ္တောသမ္မာသမ္ဗုဒ္ဓတ္တနမောတ္တဗုဒ္ဓဝါတော်ရတ္တောသမ္မာသမ္ဗုဒ္ဓတ္တတိလောကကဗဇဝါဟုတကြဘုံရှိဘာဂိနွယ်လားနဗ္ဗမတို့ဤသည်အမေမင်းတို့ဤထိပ်ပံယဟန်တကားတို့ရဲ့ဥခိုင်ဖက်ပြိုင်မရတကူတော်ထိန်ဝေပါငါငါငပေသည်စိန်ဒီရစီတော်တို့ဖုံမောသည်ရှစ်ဘောအင်ငါပြည့်စုံစွာဖြင့်သူမိသားဘဝထူကားဆာ၍အမတခေမံလက်ရပြီးနတ်နိဗ္ဗာန်ကိုမယင်မြန်ယထာစီလျက်တပါးဒီမကြွာလှမ်းပဲဘဝကံဆုံးမမြင်သည်ဘုံသောဝိနေသာပုထုဇဉ်တတ္တဝအမြာကိုတဏှာညာတာကရုဏာစိတ်သောကိုကြောင့်တိန်သောငောတာရိယမုတ်တော်မောဇိယဗုဒ္ဓဗောဓိယနှုတ်သံညိမ့်ညိမ့်ရွှေခွန်းတော်မိန်ပြီးလျင်နှစ်သိမ့်ရှင်လံပြရိပန်းအောင်စုဖြင့်အနုငါယယင်မတကြိမ်အတိဖြစ်အောင်ထူထူသောဇတ်တော်ဘောင်းတို့မှမြင်းကြောင်းကဘာယင်ညောင်းရှာလျက်ဆဲပါရမီသုံးလီစရိယဆွန်ညင်းကြီးငါးဝါတို့ကိုလုံလာသည်ဖြည့်ကျင်တော်မူပြီးဖို့ထီးလျက်လျက်နိဗ္ဗာန်ယူမိတဆူလောင်းဝင်ဗုဒ္ဓံကူရာဖယံညွန်ညောင်းဘဝဆုံးတို့ရောက်လေသောမောအဝေရင်မြင်းပြင်းစကဝသွက်သွက်ခါလျင်မာယာမိဝံကြတိုက်ခမ်းမအေးချမ်းသာယာဖွာပြီးခါလျင်သင်ချတွဲ့စစ်ဆက်ချောင်းနေဝဲပါညိယရနာတို့လောင်းလျာကိုပိဒါနံပြောဖာတုတ်တော်ကဆဲလောဥသိဇဝုယတရတိလဲလဲကြီးရွေးကုန်ကြီးဝန်လျံစုတူတော်ပန်းကသည်မူဟာလွဲနဗ္ဗကြီးမိုင်းငါငေးလောက်အောင်ယင်ကြီးလှပါဗဒ္ဒကင်စနာဗိမာရွှေလောမေယသောနှင့်ဂီရောစရွှေလက်တော်ထားပြီးလျင်တိုင်းရထီးပြူရှစ်စုပလင်နံဥကင်ဝဲဘယ်စင်ကျူကျော်ရွှေစီဆော၍ဘိသိတော်သံလီသည်အခါရမလောင်းဝင်သာသည်ယထာကိုစီးနေ၍ပြောခင်ဆုံးစွာဥယင်သာသို့နောက်တော်မှချွေရန်နှင့်ထွက်ဆန်းတော်မူသောခံလောင်းလျာရွှေကိုနှလုံးတော်ဖူလောက်အောင်သူအိုသူနာသူသည်တကံယဟန်တကြလေးပါးကြောင့်ဟိတ်တွေ့မြင်သောနမိတ်ကြောင့်ရွှေစိတ်တော်မရွှင်လန်းပဲညှို့နှံတော်မူပြီးလျှင်ညတင်ဒီဝီမဟေသီဟုရွေညီကောင်းများစုဖျားမှာသာဥမြရှင်မင်းရာဟုထိုက်တင်ကိုဖွားမြင်မရွေထိုသနေ့သံကောင်းညာဝဲနန်းဆောင်မြန်းဘုံကနေကေကလွန်အောင်ဖန်းရကုံကျဲစီတို့ပါနှင်းမဲမငဲကွယ်ဖဲတော်ငငငဟောထွက်တော်မူလေသည်သာဥယရနာရာဥလာနေဘိမာရွှေလော့မင်းနဖောတုသလွန်တော်တဲ့ပွေကဖဲ၍မေရှင်းနေကြိုက်ဆက်ပြောခိုင်မှုငိုရှိုက်ပူစာမနာသာပဲခမညာနွယ်သာနှင်းမဲမှာ
သနာဘွယ်မွေးဖာရင်ရဲ့နဲ့ဒါအကွဲဖေးမာကင်းပြီမို့ကွေကွင်းရရှာလောင်းလျာသခင်တို့ဘုတ်တင်လဲတိုင်းဝင်အမောသုံးပြီတောင်ကြော်ပြီလျံအနော်မကန်းစရောက်ကလာဝဲရှိဥတော်ကြေဝန်းဟူပကန်းသူခုံလွှမ်းကူမြောက်ဆက်ရောက်တော်မူသောအခါယင်းရသမြဗဒကင်းစနာမွေးပေါင်းဆုံးချင်းလင်ကားအဖြစ်ပန်းနတ်သာသင်ပြန်၍ရှင်းသန်စွာထုံအပ်သောရွှေနန်းလုံးရှောင်းကယရနာမောကိုကိုရောတိုင်းရိပ်ဖြတ်၍မြမနာဝဆက်လူသည်ရှစ်စုသောပရိက္ခယာဖြင့်ဝတ်ဖန်ဝါစင်မြန်၍ယဟန်ပြုတော်မူလေသည်အနောမကံစယင်ဌာနမှမြင်းကြွအဒိသစာကွန်ကြီးကားဖြင့်ရှေခာကာလဒါပသရူဒန္တအမှုသဲဘုံစုသည်ဥရဝေလတော်မြိုင်ဝဝဲဒုက္ခရစရိယာညွညင်းစွာဖြင့်မာပရဏာလုံးလာအာဂျူပါရမီဆောနှွေ၍အယိုးကြည်ကြည်အေးကွယ်ကွယ်အသေးတော်ပြုတ်ပြုတ်အာရှောကနာဝမဆုပ်ပဲကျင်းကြံတော်မူစေတွင်နန်းလဲမနီထီလဲဝေကွာတော်မြိုင်ကြဝဲရေစာမငတ်ကုရောညမ၆ကနှွမ်းညူကျုံလီကမပြေဖြိုးတော့ပဲအယိုးဘော်တွင်အည်တင်လျက်ရွှေစင်နိုင်မြရုပ်ကာယလည်းဗတိန်သာလက္ခဏာပြောက်ကွဲပါ၍ရုပ်ဝမလားမြက်တွင်တော့ကြပြီလျံရှေးကနေမူသွေးမတူတော့ပဲမြင်သူဝမ်းနဲ့မကြည့်ရဲ့မကြည့်ရဲ့အောင်ရိုင်းနှွေကအာကုန်ခံပါလို့ရေအစာဖူရှာမနှံတော့ပဲဩပန်းတော့သည်ဟိမာကနိုင်သီလာမြိုင်လဲငယ်ဖြိုင်မြန်ကြွေကြကနွေကာလမှာနေကပူပြင်းသစ်ပင်ရင်ဝဲလောင်းမင်းလူဆွေထဲဝဲနေသောသားရေပိန်ချုံတကူလုံးမပုံနှုံးเสียအိမ်ဦးစွာ၌အကာမှုပဲဖြစ်ချိုး၍ခေါမိုးတဲ့ချင်းကျဲရဲဘုံအသွင်ကဲ့သို့ကြောရင်နေရရှင်းနောက်ကလည်းရင်ပတ်တော်နှိမ်ဆိုင်နံရိုးတော်ပြိုင်ပြီလျင်ဖွဲဆိုင်သည်များအကြောတော်အကုန်ထ၍ဗလာတော်နဲ့လီလာရင်ခွေကလည်းတော်မလို့ချင်းရဲ့ညွန်းနွမ်းအပန်းကြီးပန်းတော်ကြောင့်ဘုံနံကြီးမှနာများသူအစာရည်စာနတ်လောက်တာကိုဆောင်းယူကမွေတော်သွင်ပါမှခန္ဓာတော်မပြဲ့ယွင်းရအောင်ထဲသွင်းအာဖြေကြရလီကုန်သည်ယင်းတို့များစွာနတ်တေဝတို့ကျင်နာယူရဆောင်ချောက်ကြ၍ဇီဝတော်မကြွေမြတ်တာ၏နေသည်ကိုစုံကြီးမြိုင်းတဲ့သာကြီးငှတို့အောက်ထဏီပါကူတော်ကိုရှူစားလျက်စိတ်အားနှွန်းလူအစုမကွာဒုက္ခများတို့လည်းကရုဏာရှိလွန်းလို့မချိလိုက်လေတချို့ကပြန်ဝဲလျက်ဝမ်းနဲ့တော့သွင်းဝမ်းနဲ့တော့အချင်းအရာဖြင့်မဟာပုရိသလောင်းမုဒ္ဒရေဖြစ်ရပါလေခန္ဓာတော်ကြွေလှူပေါ်ညှို့ခွေအပြည့်အရှင်းညောင်ခသည်ဟုစိတ်လက်ပင်မှမရှင်လန်း၍မြည်တမ်းတော့သွင်းထဲဝန်းကျင်ဟော့ကျူးကူပါလို့ဩဖူကြသည်မာပုရိသလောင်းဗုဒ္ဓလည်းသမဗဒံရင်လံကြီးမြတ်လုံးလာတတ်ဖြင့်မယမနာစင်ညာတော်ကြွားသွားလျက်တရားကိုဆင်ញံတော်မူရာအခါရပါစင်ညာနာဝလောင်းဖြာသိတ်တရှူရတော်ပြတ်တော်ကြောင့်မတ္တကပြောင်းဝီဝဏီတခွင်မွေးတဲ့စဉ်ကိုလင်းဝင်း၍မှုသည်နဲ့မူမေကားဆုံးမြိုင်နဲ့မာနာရွှေရတော်အလွန်နဲ့ရာမို့ဩလင်းရရှာထူကားကလအပဗုံညာ
ဘုံနဲ့တော့နတ်ဒီဝါတို့ကလောင်းလျာဗုဒ္ဓသိတ္တထသည်မရဏလံဇာတာတော်နှွမ်းတော်ကြောင့်ကြွလန်းရရှာပြီတိုင်းဌာနီကသာဂီမျိုးတော်မင်းတော်နှင့်မြတ်ပြောသာယံခမီးတော်မြင်းတို့ကြွေကွင်းရှိကြသာလောင်းလျာဤရောင်ရာဖြစ်ပုံအလုံးစုံကိုအကုန်နှစ်သိမ့်သိကျင်တော်မူရှာလိမ့်မြူထောက်ရှုငယ်ညာကရုဏာဖြင့်လင်းစွာမနာအရောက်သွား၍ပြောကြသာသိစေကြလေကုန်သည်ဂရုဖောင်မှုတို့ထက်ကူလဲမေမှုရမှသတိတော်ရလေလျင်ဖေမသူကင်းအာရကုတင်းပြီလျင်လွန်မင်းတော်ရိယာဖြင့်ဆံမြန်းမှနောက်မတော်မဲဘက်စွန်ကြိုးပန်းဖျားတို့လုပ်ငန်းကိုမဆုတ်တန်းအာရတင်ရွယ်ထံပြင်းစွာကျင့်တော်မူလေသည်ဝတ္တပရိပုရိသိတ်ဆိုးနှိပ်ပိုင်နှင့်မနမင်းလင်ရှင်ရင်မြတ်ဖြာထံတော်ဘာနေသနောသနာရယံဟံပန်းဆောင်လည်းရဲ့အခေါအုပ်ကသဘာညောင်းနဲ့လမ်းသိကြရဲ့အပြညူခွေခန္ဓာတော်ကြွေတော်မီတိုက်ပြီးသူကုမကြအရှင်သာငါပြန်ကြွပါဟုကျင်းနာရောင်စကားအဖြင့်လှေပြားလျှောက်တင်လာသည်ကိုတင်းမာသောစကားဖြင့်ငါကားဤကံနိတ္တကြီးဆယ်တန်ကိုတွန်းလှန်ဖြူပြက်ပါရမီစက်ပုံဖြင့်ဖြတ်မုံ၍မထွက်နိုင်သေးသမျှဤဘဝတော့ငါမသေးတိုင်းပြင်းနှင်ထီးနှံကြွလှမ်းဖို့စကားသင်မှန်ရုပ်မလျှောက်ထားနိုင်ဟုပေရှားငေါခါ၆နှစ်ကြောင်လွန်စွာအားခဲ၍ရင်မြဲပင်ကျင်းတော်မူလေသည်ရင်းသူရှိစွာ၆နှစ်ကြောင်မဟာဗဒနာဒုက္ခရစရိယာကျင့်ပြီးခါလျံမဟာတက္ကရတရား၃ခုနှင့်အကျုံကဆုံးလာပြီးဆင်မင်းနေဝဲဘုဝေမြတ်စွာတို့လောင်းလျာတိကနာတို့ပြွန်းသူဇတာဘုဇင်စွာကိုရှင်လန်းကြည်မြူ၃ဆောင်တော်မူပြီး၍ဇိနာဖုံမောရှင်းအောင်တော်တို့ပွင့်တော်မူရာမဟာဘူမိအဝိဇ္ဇိတာဌာနခရိုင်မြေမန်တိုင်း၌ဆိုင်ပြီးဆံပြိုင်မပေါ်ပလင်းတော်တဲ့ငါးဘဝမှယုတ်ရံကလေးကိုပဲနှုတ်သုတ်သင်အောင်မြင်တော်မူပြီးမှလေးဝါသစ္စာပုရိယနှင့်ငါးမြညီရမြတ်ဓမ္မကိုဒဇမကြံဧကန်တိတိကိုတော်တိုင်းသီတော်ကြောင့်အဘိသံဗုဒ္ဓသုပတာအရဟံအနန္တဇိနာဘွေရုတော်ရပြီလျင်ဒီလောကဥက္ကဝိသုဒ္ဓိနာစေဓမ္မယခောင်းမြာဖရာအဖြစ်သောစင်စေကုမြောက်ယောက်ကြီးရောက်တော်မူလေသည်ဤသို့သုက္ကတရံအနန္တဇိနာဘွေကြီးရရပြီသည်နောက်ဘုံတော်လျှံလင်းတရားမင်းသည်ဝင်းဝင်းထိန်လည်းပလင်တိုင်း၌ညင်သက်ဣန္ဒြေပျောစံနေတော်မူပြီသည်မှနောက်ကာလ၌တတ္တတ္တဟာစေသောခဝေပြမနာမင်းတောက်မခြင်းကိုအရင်ဒီကအာလဥဒကဒါမနာရူဟာဓမ္မကြီးဓာိုက်ကျွေးလိုပြီးဆန္ဒတော်ရှိသောကြောင့်ရှုကြည်တော်မူလေညာသေလွန်ညရှာသဖြင့်မခရိုင်ဘူးမန်တိုင်းမှဆုံပြိုင်ပြဟာမိဂနာသူစัจ जा ကွန်မြန်းကြွချီလန်း၍အေးချမ်းသာရာရောက်သောခါဝေနာပြဝဲကြီးရှင်မထီတို့အညီအညာစည်းဝေးကလည်းမြတ်စွာဘုရားရှင်ခါဝဆင်မြေတနင်းလူဆွေမြတ်စိန်ဒီကိုမချေမငန်းအာလုံသံဖြင့်ဇူညာကြွလောအာဟုသောအာဟုသောဟုနနောခါကခေါ်ကြရာတွင်ရှင်မင်းမြတ်ဖြာတို့ဖြာကလေးပါပေယွာဝေးကြောင့်ရှာသည့်ငါပြထင်ရှားကဥချစ်သားတော်မဟာစင်စစ်သစ္စာလေးပါသိပညာ၏ဖျားဖြစ်ပြီမထီလင်းစာငါဖျားကိုခញ្ញမကင်အာဟုသောအာဟုသောခေါ်ခြင်းဖြင့်အလျင်းမြဟာမခေါ်ကြနှင့်ဟုဗုဒ္ဓပရမေမိန်ငွန်းတော်ချွေပြီးလည်းယွေမိဘိတ်ခဝေအန္တပပ္ပစီဒေနာနသေးဝိတ္တပါအစဖြာသော
ဒေသနာမြိုက်တပါကိုဝိနည်းသတ္တဝါအနပြမဟူသမျှတို့ဟာရှိဝသောအတန်းတော်တို့ဖြင့်ရွေနှုတ်တော်လှစ်ပွင့်၍ယူရင်တော်မူလေသည်ဤသို့လျှင်အနုဒရာဥက္ကဋ္ဌဟုဗုဒ္ဓမြတ်စွာတို့ဆရာသည်တန်တော်ဝင်နေမြဖို့ကြီးတို့အားသနာကြည်ပြုဟောကြားတော်မူသောသံမုတ်ကံတိကအမိတရရဏလွန်စွာထူးမြတ်ဘယ်လူနတ်တို့မှတိကမြတ်ခေါ်မြတ်ချီမလီစေနိုင်မဟောပြနိုင်သောထိုဓမ္မဆက်ကြာဒေသနာထွအမြတ်ကိုဟေပရိဒေသနာကြာနာခာညောင်းသူတော်ကောင်းတော်အဟံသထုံးဆရာတော်မဲ့ခေါ်သင်ညာငါဆရာသည်ဗနာမကရုဏာမြတ်မေတ္တာတဖြင့်ရွတ်ဖတ်တော်မူလိုက်ပါတော်အံတတိသာဓုသာဓုသာဓုဗျာသူနာပင်စဝေဂီနံဣတိပတနာနာမကေံမိဂရာယေတမဝရံယန္တံနိဗ္ဗာနပါပကံမဟာမတိနာမကေနမဟာပြမေနယာစီတောဇတုသေသံပကသင်တောကိုလောကနာထောအဓိပယိနန္ဒီတံသဗ္ဗအေဝေဟိယသဗ္ဗသံပတိသာရကံသဗ္ဗလောကဟိတထာယဓမ္မစကံဗနာမဟိဧောမိသူတံဧကံသမယံဘဂဝါဘာရဏတိယံဝိဟရတိဣတိပတနေမိကတာယေသန္ဓရာဟောဘဂဝါပင်စဝဂိယေဘိက္ခုအာမန္တေတိဒွေမိဘိက္ခဝေအန္တပပစီဒေနာနာသေးဝိတ္တပါကဓမေတုယောဇာယံကာမေတုကာမဒုက္ခလိကနုယောကိုဟိနောဂမ္မောပောထုဇနီကောအနာရိယောအနာတတဟိတောယောဇာယံအတ္တကိလမထာနုယောကိုဒုက္ခောကောအနာရိယောအနာတတဟိတောဣတိခောဘိခဝေဥဘောကိုအန္တေအနုပါကမ္မကမဇိမာပရိပတံတထာဂတေနအဘိသံဗုဒ္ဓသက္ခုကရဏီညာနာကရဏီဥပသမာယကအဘိညာယသံဝောဒာယကနိဗ္ဗာနာယသံဝတတိကတမသာသာဘိခွေမဇိမာပရိပတံတထာဂတေနအဘိသံဗုဒ္ဓံသက္ခုကရဏီညာနာကရဏီဥပနမယအဘိညာယသံဘောဝဒယနိဗ္ဗာနယသံဝတတိအယမေဝအရိယောအထင်ကြီးကိုယ်မေကိုတရားတိတံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပောသမ္မာဝါစာသမ္မာကမ္မန္တောသမ္မာအာဇီယောသမ္မာဝါယမောသမသတိသမသမာတိအယံခောသာဘိကဝေမေဇိမာပရိပတံဒါထာကတိနာအဘိသံဗုဒ္ဓံသက္ခုကရဏီညာနာကရဏီဥပါငသမာယအဘိညာယသံဘောဒာယနိဗ္ဗာနာယသံဝတတိဣရန်ခောပါဏဘိကဝေဒုက္ခဝရိယသေဆောင်ဇာတိပိဒုက္ခစရာပိဒုက္ခဗျာတိပိဒုက္ခမရဏံပိဒုက္ခအာပိယဟိသံပယောကောဒုက္ခဘိယဟိဝိပယောကောဒုက္ခယံပိသံနလပတိတံပိဒုက္ခံတံခိတေနပင်စုပါဒနခန္ဓာဒုက္ခဣရန်ခောပါဏဘိကဝေဒုက္ခကသမှုရိယံအရိယသစ္စံယာယံတဏပောဏပဝိကံနန္ဒီရာကသဟကတာတတရာဘိနန္ဒီနိယသေယတိတံကာမတဏဘဝကတဏဝိဘဝတဏဣရန်ခောပါဏဘိကဝေဒုက္ခနိရောဓံအရိယသစ္စံ
Yo dada ye wadanaya Adeva viraga niroro Sago patinaidego Maudi analeo Irango banabegaveo Deuga niroda gamini badivarari adesam Ayami wario atingi go mego Biadi dao Vama deidi vama dengabo Vama wasa vama kamando Vama adiyo Vama wayamo Vama adadi vama vamadi Ida on dogari adesandi me Begaweo Bogu enando du di du demedu Sego udabadi Nyana udabadi Vinya udabadi Weza udabadi Aloko udabadi Dankho pani dandukhari adesamparinye yandhi me Bekhaweo Bhove ananadu didu damedu Sego udabadi nyana udabadi Vinya udabadi weza udabadi Aloko udabadi Dankho pani dandukhari adesamparinye yandhi me Bekhaweo Bhove ananadu didu damedu Sego udabadi nyana udabadi Vinya udabadi weza udabadi Aloko udabadi Idaun dukhadamuriyam Riyadesani me Bekhaweo Bhove ananadu didu damedu Sego udabadi nyana udabadi Vinya udabadi weza udabadi Aloko udabadi Dankho pani dandukhadamuriyari adesa Bahadabandi me Bekhaweo Bhove ananadu didu damedu Sego udabadi nyana udabadi Vinya udabadi weza udabadi Aloko udabadi Dankho pani dandukhadamuriyari Hariya de sampi nandi me Bekhaweo Bhove ananadu didu damedu Sego udabadi nyana udabadi Vinya udabadi weza udabadi Aloko udabadi Idaun dukha niroda Hariya de sandi me Bekhaweo Bhove ananadu didu damedu Sego udabadi nyana udabadi Vinya udabadi weza udabadi Aloko udabadi Dankho pani dandukha niroda Riya de sande sikata bandi me Bekhaweo Bhove ananadu didu damedu Sego udabadi nyana udabadi Vinya udabadi weza udabadi Aloko udabadi Dankho pani dandukha niroda Riya de sande sikata bandi me Bekhaweo Bhove ananadu didu damedu Sego udabadi nyana udabadi Vinya udabadi weza udabadi Aloko udabadi Idaun dukha niroda gami nibadibara Riya de sandi me Bekhaweo Bhove ananadu didu damedu Sego udabadi nyana udabadi Vinya udabadi weza udabadi Aloko udabadi Dankho pani dam Dukha niroda gami nibadibada Riya de sambhavita bandi me Bekhaweo Bhove ananadu didu damedu Sego udabadi nyana udabadi Vinya udabadi weza udabadi Aloko udabadi Dankho pani dam Dukha niroda gami nibadibada Riya de sambhavita bandi me Bekhaweo Bhove ananadu didu damedu Sego udabadi nyana udabadi Vinya udabadi weza udabadi
Aloko udabari Yawen jiwen same baikawen Imedu sadu du riyade sedu Eon dibri godan dwara lagaram Yadha budanya na dadanam Na widu widu dam ahodi Newa dahwaham baikawen Tadiwa geon loge Tamara geon tamyama geon Vatamana bhyamaniya bhajaya Vadeva manuzaya Anudaram dhamma dhammo dey Abhidhambo dho di pasenya dey Yadosa khome bhaikwa Imedu sadu du riyadu sedu Evon dibri odan dwarada karam Yadabu dham nyana dadanam Du vidavdam ahodi Adhaham bhaikwe Vadeva geva loge Vamara geva dhavyamage Vadhamana abhyamaniya Vazaya vadeva manudaya Anudaram dhamma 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 dhodi Pesinyade Nyane sabana Dadanam udabadi Agaubba me vimodi Ayamani mazadi Nadidani bunavodi Idama wasa bhagawa adamana bensa wagiya Bhaiku bhagawa do badidam abhinandaundi Imanamai sa pana huya karna lamai Benyamane ayanama do koninyanta Virazam vidamalam tamase khaun udabadi Yangaisi lamuriya damam labandam niroda damandi Bodhi de sabana bhagwado dhamasake Bhauma de vata dhamma vedam Edam bhagwada bharanadiyam Idhi padane vikadayam Anudaram dhamasakam bodhi dham abdi vodiyam Vamane na vau, bhyamane na vau Devu na vau, mare na vau Bhyamu na vau, kenasi vau Lokadamaydi Bhauma nam, deva nam Vadaun laudawa saduma razika dewa tadamma nautawidau. Edam bhagawang adabara nadiyam. Iri badane bhigadai anudaram. Dhamase kambodidam abdi wadiyam abdi wadiyam. Vamane nawa bhyamane nawa tewe nawa mare nawa bhyamu nawa. Kenasi wa lalo gathamindi Sadhu maharajika naun dewa naun Dadaun laudwa Davraina dewa Dada manuta huidau Edaun bhagwaan adabara nadiyam Idi badane migadayam Anudaraun damasakam bodhidam Abdi vodiyam Tamane na wao Vyamane na wao Dewe na wao Mare na wa, bhyamu na wa, kenasi wa wala gathamindi. Yama naun dewa naun, ladaun laudawa, dauzida dewa, ladaun laudawidaun. Edaun bhagwada, bharanaliyam idhibadane mikadayam, anudaraun damasakam bodhidaun. Lamane na wa, bhyamane na wa, Dewi na wa, mare na wa, bhyamu na wa, kenasi wa lalo gathamindi. Daudhida naun dewa naun, ladaun laudawa, neymanaradi dewa, ladamanauta vidau. Edaun bhagawang adabara nadiyam, ima idhi badane migadai, anudaraun damasakam bodhidam. Abadi vodiyam, lamane na vau, bhyamane na vau, dewe na vau, bhyamu na vau, kenasi vau lalo gathamindi. Naima naradi naun dewa naun, ladaun laudawa, pranaimida hodavadi dewa, ladaun manavudavidau. Edaun bhagavang adabara nadiyam, idhibadane migadayam. Anudaraun damasakam bodhidam abdi vodiyam
Bamanenawa, Bhyamanenawa, Devenawa, Marenawa, Bhyamunawa, Genaziwa, Walo, Gadamaydi. Pranevida, Vodavadi, Nam, Devana, Vada, Vodawa, Bhyamagayiga, Devana, Vada, Manavda, Vidau, Vidam, Bhagavada, Baranadiyam, Idibadane, Migadaye, No down, the Masakam, body down, abdi, wadi yam, Bamani nawa, Bhyamani nawa, Tewi nawa, Mari nawa, Bhyamu nawa, Kinazi wa, Walo, Gadamaydi. Idiha, de na kanina, de na laina, de na muabina, Yawa, Bhyama, lo, Ganadado, Abogunsadi, Insa dada dadi loka dadu thangambi, thambagambi thambawidi, abama no sa ularo, ova do logi badura hodi, adega manga diwanan diwan ubawondi, adhako bagawa, ima udana udanidi, inyadi wada boko ninyo, inyadi wada boko ninyo di, Idi hida ayalamado koninyata, inyali koninyo duwa nama ahodi. Rago ayalama inyali koninyo, teidadamo padadamo, vididadamo priyogan adamo. Rangado vidarisa pado, aprapese yo tadutan nebukondam idarosa. Labiya ham bhande bhagwado dandi ki papesam labiyam upatam dandi ehi bhaguti bhagwa oza vagado dhammo sarabhyama sriyam dhamma dukkata andagiri yayati vava dada ayatama do upatam da ahodi ยมัตระเสบีเมยอมเมตุตังเอกังตมยังภควาราสะกะเหวิหรติไกสกุเตปัปปะติทีนาโคปานะตมยีนะภควาภิกขุเอตะโรสะปุราติมาลมัยโคปานะภิกขเวดีตาภากิสาดาโรยะคะมหายะคะอธิปติยาสะหนติทียาธีอิตัง นาดากิโรสะหิมาวะโดสะปุณณโกวะสะกุฏฏิโยสะเอเตสัตตะโรยะคะมหายะคะบุฑฺฑิปะทานาธัมเมปะทานากะตังกีปะทานาบุฑฺฑิตะกะระวะธัมเมตะกะระวะตังกีตะกะระวะตมหํวะดามิตาดากิริงสะหิมาวะตินสะปุณณกิงสะกุฏฏิยังสะ อิมังระคังตังวิทหันตุมามังโกสิกิงสิวิเทติมโนโตวาอะมโนโตวากิสันตังวาทิตังวานิไทนังวาไนปันนังวาตุตังวาสากรันตังวาปมัตตังวาระเตงวาดีวาวาตะดะตันตังระคังตุดีวตา ดกินะละมัยขอปานาภิกขเวยดีตาภาเกสัตตะโรยะคะมหายะคะอดิวะเตยะสะหนติเตยะดีดังกาโลสะอุปกาโลสะเบมโมสะเบมะตินโนสะเอเตสัตตะโรยะคะมหายะคะพุทธะปะทานาธัมเมปะทานา Bhaudeva Garawa, Dhamedha Garawa, Thangedha Garawa,
Damahamadami kalensa upakalensa Bhimensa bhimatinensa Imaora kaunthaun vidahandu Mamanko sikensi vidhidhi Manodhova amanodhova Kisantanwa titanwa Nidainanwa nipananwa Thoutanwa zakrantanwa Pamadanwa Radeywa diwawa Dara down down the condo divadam. Busy madam in call, bana brigue di da bagim. Sadaro yagama yagam. Adibadi yasa hondi. Be adi down. Hirirosa. Hara hirido. Harirosa. Babosa. Pingalosa. It is a daro yaka ma yaka. Bode padana, dame padana, langi padana. Bode lagarawa, dame lagarawa, langi lagarawa. Damaham wadami. Haririnsa, hara haririnsa. Babinsa, pinglinsa, imamrakam lang widahandu. Mamangosi kensi widili. Manodhova, amanodhova, gisandhanwa, titanwa. Nidainanwa, nipananwa, lautanwa, zakrantanwa, pamadanwa. Radeywa, diwawa, dharatan, daurakandu, divadam. Udradhamekho, pana, pekhawil, titava, gisadaro, yakha, maha, yakha, divadiyasa, hondi, Deyati dam, langosa, languli mosa, dudurosa, ogadizosa, it is a daro yakama yakam, bode padana, dami padana, langi padana, bode lagarawa, dami lagarawa, langi lagarawa, damaham wadami thanginsa, languli mensa, Thoudurimsa ogadizensa Imaura kaunthaun handu Mamankosi kensi Weetevi Manodhovam amanodhovam Gisandhanwa titanwa Nidainanwam Nibbananwa Thoutanwa Zakrantanwa Pamadanwa Radeywa diwawa dharadan daura kandu diwada. Heti madhamein ko bana vikawe di dhavage. Sadaro yakama yaka. Adivade yasa hondi deyatida. Dharatoza dadratoza. Vedoza kamala vedoza. It is a daro yaka ma yaka, bode padana, dami padana, langi padana, bode lagarawa, dami lagarawa, langi lagarawa, damaham wadami, daratinsa, datratinsa, vitinsa, kamala vitinsa, imaura kamthang widahandu, Mamankosi kensi vihithili Manodhava amanodhava gisandhanwa titanwa Nidainanwa nipananwa Thoutanwa zakrantanwa Pamadanwa Radeywa diwawa dharadantan rakhandu divadam Uparimadamain ko panabekhave Dilavage sadaro yakama yakha Adibade yasa hondi, the adidam, sando sa duriyogasa, eindo sa pyamasa. It is a daro yakama yaka, bodhi badana, dami badana, tangi badana, bodhi lagarawa, dami lagarawa, tangi lagarawa, damaham wadami, sandinsa duriyansa, eindinsa pyamansa. Imaura kaunthaun vidahandu, mamankosi kensi vidhidhi, manodhova amanodhova gisandhanwa titanwa,
Nidainawa, Nibanawa, Thugnawa, Zagrandawa, Pamadawa, Radewa, Diwawa, the da dan dan da kaun du diwa da dan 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 ramya tha di da bala thau ji yup pat da se pi de naw sat payit ko ယောပတရစေပိမိယောမေသူတံဧကံသမယံဘဂဝါသာဝတိယံဝိရတိစေတဝနေအာနာဒပိန္ဒီကသအာရမေသတ္တရာခောဘဂဝါအာယသမန္တံအာနန္ဒာဧတရဟောစံအဓိကတောခောမြာယံဓမ္မောဧဝံအာနန္ဒမယပါရမီယောပုရတဝါဗုဒ္ဓတံဘတဝံမာရသေနံဝိတံတိတဝအတနိစကတပတိတောဝိယခုရာစကတပတိတောဝိယဧဝံအာနန္ဒမယပါရမီယောပုရတဝဗုဒ္ဓတံဘတဝံမာရသေနံဝိတံတိတဝဒရာလဒဓမ္မစကတအာနုပါဝိနဘုရတိမာယအဓိတာယအာကဒနံသတ္တရူပယံအတိတိသဒ္ဒသတနံမတ္တတိဝိတံသေတိအထင်ကမေတိနိဗ္ဗာပိတိပုရတိမာယအနုဒိသာယအာကဒနံသတ္တရုပယံအတိတိသဒ္ဒသတနံမတ္တတိဝိတံသေတိအထင်ကမေတိနိဗ္ဗာပိတိဒကိနာယဒိသာယအာကဒနံသတ္တရုပယံအတိတိသဟသနံမတ္တတိဝိတံသေတိအထင်ကမေတိနိဗ္ဗာပေတိဒဂိနာယအနုဒိသာယံအာကဒနံသတ္တရုပယံအတိတိသဒ္ဒသတနံမတ္တတိဝိတံသေတိအထင်ကမေတိနိဗ္ဗာပေတိပစ္စည်းမာယဒိသာယအာကဒနံသတ္တရုပယံအတိတိသဒ္ဒသတနံမတ္တတိဝိတံသေတိအထင်ကမတိအထင်ကမေတိနိဗ္ဗာပေတိဘေဇီမာယအနုရိသာယအာကဒနံသတ္တုပယံသတ္တရုပယံအတိတိသဒ္ဒသသနံမတ္တတိဝိတံသေတိအထင်ကမေတိနိဗ္ဗာပေတိဩဒရာယဒိသာယအာကဒနံသတ္တရုပယံအတိတိသဟသနံအတိတိသဒ္ဒသတနံမတ္တတိဝိတံသေတိအတံကမတိနိဗ္ဗာပေတိဥဒ္ဒရာယအနုဒိသာယအာကဒနံသတ္တုပယံအတိတိသဒ္ဒသတနံမတ္တတိဝိတံသေတိအထင်ကမေတိနိဗ္ဗာပေတိဖေတိမာယအဒိသာယအာကဒနံသတ္တုပယံအတိတိသဒ္ဒသတနံမတ္တတိဝိတံသေတိအထင်ကမေတိနိဗ္ဗာပေတိဥပရိမာယာဒိသာယအာကဒနံသတ္တရူပယံအတိတိသဒ္ဒသတနံမတ္တတိဝိတံသေတိအထင်ကမေတိနိဗ္ဗာပေတိဧဝအာနန္ဒမယပါရမီယောပုရတဝါဗုဒ္ဓတံဘတ္တဝါမာရသေနံဝိတံသတ္တဝါလတ္တဓမ္မစက္ကတအာနုပါဝိနဣမာသမိန်ဝိဟာရေကောသရဂါမေဇနဝရီနိဂမေနဂရေရထေဇဗူရီပေသကဝါလင်ဇာတိခေတေအာနာခေတိဝိဒိယခေတိထိတာဘိက္ခုဝါဘိက္ခုနီဝါဥပါလကောဝါဥပါလိကဝါဂဟပတိဝါဂဟပဒာနီဝါသုတောဝါသုတိဝါဝသောဝါဝတိဝါဗျမနောဝါဗျမနီဝါရာဇာဝါရာဇာဒေဝီဝါဥပရာဇာဝဥပရာဇာဒေဝီဝံအမေသောဝအမေသပရိယာဒယောဝံဒေသဗေသုခိတာဟွန်တုအနိကဟွန်တုအပြပဇာဟွန်တုအဝိရာဟွန်တုအရောဂဟွန်တုအညာမေညာပိယာဟွန်တုမမံပိဝသဗ္ဗလောကံပိဝံဒီသာရောဂောဇဂုရောဂောသောတာရောဂောခန္ဓာရောဂောဇီဝရောဂောမူခရောဂောတဏ္ဍရောဂော
Odarogo Hanurogo Giwarogo Hatarogo Badarogo Kusirogo Vaidirogo Atirogo Mandarogo Tamsamarogo Bagaladarirarogo Pensa with the Dibaya Dodei Dakamakarana Sanudiroga Lolada Ubadawasa Waitan them do Atingamendu Neba Bindu Duratani Gisandu Eom Bagawada Badi Dam Ayatama Anando Abinandandi สกะปริฏิธนารอญัตโกยุบัตตระเสมีเณนาปริเมตตาสาละตุฏโฑญีโกยุบัตตระเสมีเอยอมเมตุตังเอกังตมยังบะกวาราสะกะเยวิยระติไกสกุเตปัพพะติเณนาโคปานะตมีนะกุมปันเตนะยะคีนะ เดวินายะคีนะอินเดนายะคีนะปิมีนายะคีนะปิมีนายะคีนะตุปานีนายะคีนะนาคีนายะคีนะกัตตปินายะคีนะปุพพาธิเตนายะคีนะเอกิธิเตนายะคีนะเดกิณาธิเตนายะคีนะนรติมาธิเตนายะคีนะปิสิมาธิเตนายะคีนะปาระปฏิเตนายะคีนะอุตระธิเตนายะคีนะ อิทานาทิเตนายะคีนะตมุฏฐาทิเตนายะคีนะอากาธาทิเตนายะคีนะภูมาทิเตนายะคีนะอัปปมิโยบุฑโฑอัปปมิโยธัมโมอัปปมิโยตังโฆปยัตตันตัมมหามอกกลานังยัตถายัตถะอปารกังยัตถายัตถะดุปารกังยัตถายัตถะสะดุวะตัง ยัตถายัตถะบะหุปาทาปาทะอันตังอุรุอันตังสักขุอันตังมุขะอันตังชีวะอันตังนะโมพุทธัตตะนะโมธัมมัตตะนะโมสังฆัตตะตะกะละโลกะธาตุมาดาปิตุพุทธะระคะนังกะตังตะกะละโลกะมาดาตุมาดาปิตุธัมมะระคะนังกะตัง ตะกะลาโลกาธาตุมาดาปิตุตังฆะระคะนังกะตังระเถิงวาทิวาวาตะดามังระคันตุตัปปาทิวตายะอิมัตตะปริเมตตะสาละตะทีสีนะอิมะตะมัยอาภากะตะตะรีเรเยกิสิอุปปัตตะวาอนุภาเวนะทีสีนะอิมะตะมัยโลกิอิมะตะมัยสะบุรีเปอิมะตะมัยปะปะเตอิมะตะมัยนะกะระ อิมานวัยเกเหตัปปัตตตรุวินัตตันตุตัพเพอุปปัตตวาวินัตตันตุติ